ရင်းစာဆရာကြီးဟန်တာဝရီဦးဝင်းတင်ကို1930ခုနှစ်မတ်လ10ရက်နေ့မှာပဲခူးတိုင်းကျိုးပင်ကောင်းမြို့မှာမွေးဖွားခဲ့ပါတယ်။သူ့ရဲ့ငယ်စဉ်ကလေးဘဝအတွေ့အကြုံတွေကိုဦးဝင်းတင်ပြန်ပြောင်းပြောပြတာကကျွန်တော်မိဘတွေကတော့ငုံတယ်လို့ပဲပြောလို့ရမှာကျွန်တော်အဖေကရွှေတို့ငွေတို့ဆိုတဲ့လုပ်ငန်းကြီးလုပ်တယ်ပေါ့ဗျာ။ယူယူရတာပါပဲ။ကျွန်တော်အမေကတော့အင်ဂျင်မတက်တက်ပါပဲ။လက်လုံးလက်စားမိဘတွေပါပဲ။အဲကျွန်တော်မိဘတွေကစစ်ကြိုခေတ်တုန်းကတော့နိုင်ငံသားတော်တို့ဘာလို့နဲ့တော့မှပေါင်းစပ်ပြီးတော့ပေါ့ဗျာ။အဲရွှေလုပ်ငန်းတို့ဘာလို့ရှိတယ်ဗျာ။အများကြီးကတော့ကျွန်တော်ရန်ကုန်မှာနေတာခင်ဗျ။သို့တော့ကျွန်တော်မိဘများရဲ့မိဘပေါ့ဗျာ။ဒါဂျိုးမင်းကောက်တာရီခိုင်ပေါ့ဗျာ။အဲ့တော့ကျွန်တော်ကိုမွေးတဲ့ခါကျတော့ဂျိုးမင်းကောက်ကိုပြန်မွေးတယ်။1930ခုနှစ်ပေါ့ဗျာ။မလ12ရက်နေ့အဗုဒ္ဓနေ့ကျွန်တော်မှတ်မိတဲ့လောက်ကျွန်တော်ရဲ့ငယ်စဉ်ဘဝကတော့ရန်ကုန်မှာပဲကြီးတာပါပဲ။ကျွန်တော်အဖေကပညာရေးပဲတိတ်ပြီးတော့တက်တယ်ဟိုရင်းလည်းမဟုတ်ပါဘူး။ဗမာစာတက်ရုံပဲပေါ့ဗျာ။အင်္ဂလိပ်စာနည်းနည်းပေါ့လောက်တက်မယ်။ကျွန်တော်တိတ်မသိဘူး။ကျွန်တော်ငငယ်ရွယ်နဲ့ပြီးသွားတာ哦ဒါမျိုးလို့ကျွန်တော်အဖေကတက်ကတော့ကျွန်တော်ကိုစာတက်စီခြင်းနဲ့နောက်တစ်ခုကကျွန်တော်ကိုကုဒုကိုချွန်လုတ်အောင်ပေါ့ဗျာရဲဝင်ပြအောင်ကျွန်တော်တော်တော်ငငယ်လေးတွေဆာပြီးတော့တောင်းပိုင်းကျွန်တော်တယောက်တည်းသွားရတာဗျာနောက်ပိုင်းကျတော့ခါကျတော့ကျွန်တော်အဖေက7နှစ်သား9နှစ်သားလောက်တည်းကကျွန်တော်ဂျုံမကောက်ကိုတယောက်တည်းရထားပေါ်တင်းထုတ်ရတာဗျာကျွန်တော်အဖွားကြည့်တာ哦လူရည်ကြောင်းပိရင်ကျွန်တော်တယောက်တည်းပြန်လာပဲဗျာဒါကျွန်တော်အဖေကနေပြီးတော့ကျွန်တော်ကိုတွန်တင်တဲ့အလေးအကျင့်တစ်ခုပေါ့ဗျာမူလာတန်းကျောင်းသားဘဝရန်ကုန်မြို့ဆနလန်းကမူလာတန်းကျောင်းကိုအင်းစိန်ကနေယထာစီကျောင်းတက်ဆင်မှာကျုံရတဲ့မမေ့နိုင်စရာအဖြစ်အပျက်တစ်ခုကိုလည်းဦးဝင်းတင်ကအခုလိုပြန်ပြောပြခဲ့ပါတယ်။သူတို့ကတော့ကလေးပြီးပြီးဆော့တာပေါ့ဗျာ။တက်လိုက်ရှင်းလိုက်တို့ဟိုတွဲနေတို့တွဲခုန်ကူးတာတွေကတော့လုတ်တာပေါ့ဗျာ။အဲ့ဒီမှာကျွန်တော်ဒိုင်းဆိုတည့်ရလဲကြတဲ့ကြောင်း platform နဲ့ယထာတွေတွေကြာသွားတယ်။အဲ့ကြာသွားတဲ့အချိန်မှာယထာကြီးကကျွန်တော်အပေါ်ကနေဖြတ်မောင်းသွားတာပေါ့ဗျာ။အချိန်ကလည်းတက်လို့မရအောင်။ဒါမဲ့ယထာကလည်းအိုးတော့တောင်းတင်ပေါ်ရဟောကြားဟိကြတယ်ဖြစ်တော့ကျထကျွန်တော်ကျောသွားတဲ့အချိန်လောက်ရောက်မှကိုအချိန်တက်လို့ရတော့တယ်ဗျာကျထကျွန်တော်ကလုံးသွားတဲ့အချိန်မှအောက်ထဲမှာကျွန်တော်ထွက်လာရတယ်ပေါ့ဗျာကျွန်တော်လူတွေလည်းဝိုင်းဝဲသိပြီးထင်တာပေါ့ဗျာကျွန်တော်ဘာပြူဒီလေးဖုတ်ပက်ခါပြီးတော့ကျွန်တော်ထမင်းကြိုင်လေးကျွန်တော်ဆွဲပြီးကျွန်တော်လိုအင်္ဂလိပ်ပန်းလွယ်ပြီးတော့ကျွန်တော်ထွက်လာတာဆိုတော့ကျွန်တော်မှအမြဲတမ်းသတိရှိရတယ်ဆိုတဲ့ဟာလေးတစ်ခုကိုတတိဆိုတာလေးကိုသွားတည်ရတည်ရတဲ့အကြောင်းရတယ်လို့ဗျာအဲ့ဒီရပိုင်းမှာခုကာတွန်းဆရာကြီးဥဖေသိန်းပေါ့ဗျာဥဖေသိန်းကလည်းအစ်စိမနေတယ်ဗျာကျွန်တော်လမ်းနဲ့သိမ့်မွေးဘူးအဲ့တော့ဥပ္ပသိရဲ့အကိုလားညီလားကျွန်တော်သိပြီးတော့မကွဲပြားတော့ဘူးဗျာကိုသိန်းထွန်းဆိုလူရှိတယ်ဗျာသူကအမှုပညာကျောင်းတည့်ရင်ကနေပြီးအဲ့တော့ကျွန်တော်တို့ပဲယထာဘဝလိတ်ကြပြီးတော့ကွယ်လွန်နေပေါ့ဗျာအဲ့ဒီလူကွယ်လွန်တဲ့အချိန်မှာဘာပြောကြလဲဆိုတဲ့ခါကျတော့အဲ့ဒီကိုသိန်းထွန်းကတဲ့ယထာဘဝကြာသွားရင်သူသာတတိနဲ့ရှိပြီးတော့ဝတ်နေရင်တိမမဘူးတဲ့သူကကုန်းထလာလားသို့မဟုတ်လို့ချင်းလဲဖက်လက်လန်ကြာရနေပြီးတော့ထထိုင်တယ်လို့ဟာမျိုးလောက်ထလာဘာလားတော့မသိဘူးအပေါ်ကယထာရဲ့တန်းဒီပါလေးနဲ့ပေါ့ဗျာခေါင်းမှာတန်းဟာရီရပြီးတော့ကွယ်လွန်နေဆိုပြီးတော့အဲ့ဒီစကားလေးကကျွန်တော်မှတ်မိနေဗျာကျွန်တော်ယထာဘောကကြာသွားတဲ့အချိန်မှာကျွန်တော်ပက်လက်လန်ကြာတယ်ဗျာပက်လက်လန်ကြာပြီးတော့ကျွန်တော်လက်တစ်ဖက်ကယထာတန်လမ်းပေါ်မှာရောက်တယ်ကျွန်တော်လက်ကိုယထာကချက်ချင်းမကြိတ်မိဘူးဗျာဝေးနေသေးတယ်ယထာဘင်းလာနေတာတွေ့တဲ့ခါကျတော့ကျွန်တော်ခုနပြောတဲ့ဥသိန်းထွန်းဒရီနဲ့လစ်သွားတဲ့အတွက်ပေါ့ဗျာဟလာသူခေါင်းမှာတန်းရပြီးတော့ကွယ်လွန်နေဆိုတဲ့အဲ့ဒီဟာလေးကမှတ်မိပြီးတော့ရတာတန်လမ်းပေါ်မှာကြာနေတယ်ကျွန်တော်လည်းကိုရုပ်လိုက်ပြီးတော့ကျွန်တော်အตาလေးဝစ်နေတဲ့ခါကျတော့ကျွန်တော်တီဗီကလွတ်သွားတယ်ဆိုရတော့ဗျာ1942ဒုတိယကမ္ဘာစစ်ကာလအတွင်းဂျိုးပင်ကောက်မြို့ကိုသူပြန်ခဲ့ရတဲ့အချိန်လေးနဲ့သူ့ဘဝအတွေ့အကြုံတွေကိုလည်းခုလိုသိလိုက်ရပါတယ်ကျွန်တော်အရင်လည်းနည်းနည်းလေးအောက်ထပ်ဒီဘက်ဒီမှာကြဲတယ်ခင်ဗျတရားပွဲလေးပုံမှန်လုပ်တယ်ဝိပဿနာတရားပွဲကျွန်တော်အဖေကကျွန်တော်လေဒီဆရာတော်ဘုရားရဲ့ပရိသတ်တပုပ္ပလင်္ကာကြီးဆိုတာရှိတယ်ဗျာကျွန်တော်အဲ့ဒါကိုကြက်ခိုင်းနေဗျာအဲ့ဒီတပည့်ချင်းပဲကျွန်တော်ရွတ်ခိုင်းနေဗျ။အဲကျွန်တော်လည်းဗာတိမြေများအသက်9နှစ်သား10နှစ်သားဆိုတဲ့ခါကျတော့ဗတိလျှောက်ကြက်တာပေါ့ရဲ့ကြက်ပြီးတဲ့ခါကျတော့အဲ့ဒီလူကြီးတွေရှိထားပြီးတော့အလွတ်ရွတ်ပြလာပေါ့ဗျာ။ဆိုတော့လူကြီးတွေလည်းကျွန်တော်ကိုကောင်းနေပါညာအဲ့လိုပြောကြတာပေါ့ဗျာ။ကျွန်တော်စိတ်ထဲမှာရွတ်အဖားတဲ့တွေ့လဲအရသာရှိတယ်၊ကြပြာမှလည်းအရသာတွေ့တယ်။ဒါအပြင်ခုနပြောသူများကနေပြီးတော့ကိုချီးကျူးတဲ့အခါအဲ့လိုဟာမျိုးတွေ့တဲ့အခါကျတော့ဒီအလုပ်ပညာရဲ့သဘောလေးကိုအသက်ဝင်တဲ့စိတ်ကလေးကညှိသွားတယ်ဗျာ။အင်္ဂလိပ်ခေတ်ပြီးဂျပန်ခေတ်ကိုဖြတ်သန်းရတဲ့အသက်15နှစ်အရွယ်ဦးဝင်းတင်ရဲ့အတွေ့အကြုံတွေကလည်းမမေ့နိုင်စရာပါနောက်ဆုံးဂျပန်စာလည်းမသိသေးမနေနဲ့တော့အင်္ဂလိပ်စာလည်းမတတ်ဘူးတော့သာပြန်ပြီးတော့ဆိုပြီးတော့ကျွန်တော်အဖေကပြန်ပြီးတော့ခေါ်တော့ကျွန်တော်ဂျုံငောက်ပြန်ရောက်တာပေါ့ဗျာဗမာလိုပဲတင်တဲ့ကျောင်းမှာပဲကျွန်တော်ပြန်နေတယ်ပေါ့ဗျာဂျုံငောက်မြို့အထက်တန်းကျောင်းပေါ့ဆရာကြီးဘူဖူကွန်းဆိုတာတာမကြီးဖြစ်ခဲ့ဘူးလေဆရာကြီးဘူဖူကွန်းပေါ့ဗျာဘူမဖူကွန်းကကျွန်တော်အဲ့ဒီဂျုံငောက်ကျောင်းမှာကျောင်းကြီးတို့သူကစစ်တဲကိုရောက်သွားပြီးတော့ဘလူးသူ့နေရာကိုဆက်ခံလဲဆိုတော့ကျောင်းဆရာကြီးအနေနဲ့က
ဆရာကြီးဦးစံမြင့်ဆိုတာနောက်ပိုင်းကြတဲ့ခါကျတော့ခန္ဓာဝတီသတင်းစာမှာအိဒါလုတ်တယ်နောက်ပိုင်းကြတဲ့ခါကျတော့ပညာရေးတက္ကသိုလ်ရဲ့ပါမောက္ခချုပ်ဖြစ်ခဲ့တဲ့ဆရာကြီးဦးစံမြင့်ပေါ့သူတော့ကျောင်းကြီးကဖွင့်နေလို့တောင်မှပြောလို့မရဘူးဘာဖြစ်လဲဆိုတော့ဖွင့်မယ်လို့နေခင်းမှာတခါလေမြန်နေရဖြတ်သွားပြီးတော့သတ္တနတီပြည့်ဟလာဘုံချတဲ့ခါချဆိုတဲ့ခါကျတော့တခါလေကျကျောင်းရောက်တဲ့နဲ့ပြန်လှုပ်ရတယ်တခါလေဆရာကမလာတာရှိတယ်အဲ့ဒီဂျပန်ခေတ်ကျောင်းမှာဆရာဥပသိန်းဆိုတာရှိတယ်ဗျအလွန်ကိုတပည့်တွေအပေါ်မှာအလွန်ချစ်တယ်ဆရာနော်တပည့်တွေကိုအသိပညာအတ္တိရသိနေတယ်အဲ့တော့သူကဘာလုပ်လဲဆိုတော့ဘုံနေလာလာကျဲတဲ့အတွက်ကျောင်းနေလဲပုံမှန်မဖွင့်နိုင်တဲ့တူတူမင်းတို့တွေတော်ရအောင်သူလေးလာကြီးသွားကြမယ်အတူစကောက်တွေပဲဆရာတွေပဲလုတ်ခဲ့ဘူးတာဟုတ်ရအဲ့တော့စကောက်နီးတွေကိုလုံးပြီးတော့အတိပင်းဒီမှာအမှတ်သားလုံးလို့ဟာအတခြားခြားသောနီးတွေနဲ့လုတ်ပြီးတော့သူတို့ရွာတွေကိုလမ်းချောက်ခိုင်းနေခဲ့အဲ့တော့ကျွန်တော်ကအဲ့တော့တနည်းအားဖြင့်တစ်ကပါလို့ဆိုတော့ចောင်းသားတွေဘုံတန်စသနာဓာန်နဲ့လဲဝေးသွားတယ်ပေါ့ဗျာအဲ့တော့ကျွန်တော်နောက်ပိုင်းမှာကျွန်တော်ခကြီးတော်တော်ထွက်တယ်ဗျာခကြီးလည်းဝါသနာပါတယ်အဲ့ဒါအဲ့ဒီဂျပန်ခေတ်ကရတဲ့မျိုးစိတို့တောင်မှကျွန်တော်ပြောနိုင်ပါတယ်နောက်တောင်းနေရင်အတွေ့အကြုံတစ်ခုကတော့အဲ့ဒီအချိန်မှာကျွန်တော်နယ်ကစာတောင်းနေထုတ်တယ်ဗျာဂျမန်ကဲမှာဒါကျွန်တော်ပထမဦးဆုံးကြီးကျွန်တော်ရေးတဲ့စာကျွန်တော်ရေးတဲ့ကဗျာပုံလေးဆက်လုံးနဲ့မဟုတ်တော့ညာလေလူမြင်သူမြင်ပေါ့ဗျာပထမဆုံးအချိန်မှာအဲ့ဒါ1943လောက်ကျွန်တော်73နှစ်သားလောက်ပါလောက်ပါတစ်ပင်အကြောင်းလို့အတော်အကြောင်းတောင်းအကြောင်းပေါ့ဗျာအော်မလေးတွေအကြောင်းလို့ပါတော့ကျွန်တော်သိမှရေးဖြစ်ပါဘူးဗျာဒါကြောင့်လဲနောက်ပိုင်းမှာကျွန်တော်ဒီလိုကိစ္စတွေနဲ့များသိပြီးတော့ကျင်းရှင်းတာမသိဘူးဂျပန်ခေတ်အတွင်းမှာဦးဝင်းတင်တို့မိသားစုကိုတော်လှန်ရေးအင်အားစုတွေကဂျိုးပင်ကောင်းတဲ့တမိုင်လောက်ပဲဝေးတဲ့ရှမ်းစုဆိုတဲ့ရွာကိုပို့ဆောင်ပေးခဲ့ပါတယ်။အဲ့ဒီမှာပဲဘိုးကျောင်းဆန်းကိုသူကြုံတွေ့ခဲ့ရတာကလည်းသူ့အတွက်မမေ့နိုင်စရာလို့ဦးဝင်းတင်ကပြောပါတယ်။ရှမ်းစုဆိုတဲ့ကျန်းရွာလေးဗျာကျွန်တော်ကျန်းဒီအိမ်မှာပဲနေရတယ်။ကျွန်တော်ညမအငယ်ဆုံးညမအဲ့နှစ်မှာပဲ45မှာပဲမွေးပြီ။ကျွန်တော်ကအဲ့ချိန်မှာတန်ခါးနဲ့သားလောက်ဖြစ်လာပြီ။အဲ့တော့နေရတယ်တနေ့မှာမင်းလည်းမူလင်းရောဟာအကုန်လုံးကလေးကိုရင်းဘာလို့မှမလှုပ်နေရဆိုတဲ့ခါကျတော့ကျွန်တော်ဘာမှလည်းမသိဘူးပေါ့ကျွန်တော်တို့ထမင်းစားဆိုတူတူတိတိပဲစားရတယ်ခါလေးရမတူတာတော့ကျွန်တော်သိပြီဘာမှကျွန်တော်တို့မသိဘူးတစ်ချက်လောက်တစ်ချက်လောက်တော့ဖြစ်မယ်ဗျာအဲ့ဒီချိန်ရောက်တဲ့ခါကျတော့မှကျွန်တော်အိမ်မှာဘိုးကျောင်းအောင်ဆန်းရောက်နေတယ်ဘုံမင်းကောင်နဲ့အတူလိုက်လာတယ်ဘိုးကျောင်းအောင်ဆန်းကတော်လိုင်းခကြီးပေါ့ဗျာဟာလာတည့်ရနေတယ်ကိုသွားမှာသူ့ရဲ့တော်လိုင်းထွက်တဲ့ခကြီးမှာပထမဆုံးသရေချတဲ့မြို့ဟာဂျိုးမင်းကောင်ဗျာကျွန်တော်အိမ်မှာတည့်တယ်ဗျာအဲ့ဘူဂျူကအသားကလည်းခက်လက်လက်ပဲဗျာနော်အဲထိတ်ကလည်းချွန်းချွန်းနဲ့ကျွန်တော်စကားပြောချင်သိသိပေါ်လာတယ်ထိတ်ကထက်သန်နေတာနဲ့ကျွန်တော်စကားစွတ်ပြောတယ်ဗျဘူဂျူကျွန်တော်စစ်တဲ့ဝင်နေတယ်ခင်ဗျားတို့ဒါပဲပြောနိုင်တယ်ကျွန်တော်မျက်မျက်လည်းမပြောတတ်ဘူးမျက်မျက်လည်းမပြောရဲဘူးပေါ့ဗျာနော်ဘူဂျူကဘာမှပြောဘူးကျွန်တော်လက်ချိနေကြည့်ပြီးမှတခုမှပြောတယ်မင်းကြောင်းနေလားတဲ့ဆိုတော့ကျွန်တော်ဟုတ်ကဲ့ကျွန်တော်စာသင်နေပါတယ်ခုနှစ်တန်းအောင်ပြီးပါပြီဆိုပြီးတော့ကျွန်တော်ပြောတယ်ဗျာပြောတော့ဘူဂျူကသူနင်းနေတယ်ဗျာဘာမှမပြောဘူးနောက်မှတခုနဲ့ပြောတယ်မစ္စတာချက်တင်กว่าတဲ့စစ်တိုက်မဲ့လူတွေရှိတယ်မစ္စတာတင်အောင်လို့ဒီစကားတစ်ခွန်းပဲရလိုက်တယ်ပေါ့ဗျာဒါနဲ့ပြီးသွားတာပဲသို့တော့ကျွန်တော်ကိုအဲ့ဒီစကားကနောက်ပိုင်းကြတဲ့ခါကျတော့တော်တော်များများလွှမ်းမှုတွေဗျစစ်ပြီးကစား1949မှာကျွန်တော်စစ်တပ်ထဲကိုဝင်မလို့ဘူတင်တန်းတက်ခွင့်ရတယ်ဗျအဲ့ဒီဟာရတဲ့အချိန်မှာကိုကျွန်တော်ကအော်ဘူဂျုအောင်ဆန်းကလည်းငါ့ကိုပြောသွားဦးတဲ့စကားတစ်ခွန်းရှိပါလားစစ်တိုက်မဲ့လူတွေရှိတယ်ကွာမစ္စတာချက်တင်လို့ဆိုတဲ့စကားကိုကျွန်တော်မှတ်မိပြီးတော့ကျွန်တော်တည့်တည့်လေးမူပြီးဖို့ကြာ